တရုတ်နေပညာနဲ့ပြိုင်ဆိုင်ရတဲ့အတွက်စွမ်းရည်မြင့်တင်ဖို့ရည်ရဲတဲ့ဥပဒေလေးအပင်မြင့်တင်နေတာရပ်ဖို့နေတရုတ်ကိုချိန်ချောင်မှုတစ်ခုအဖြစ်တရုတ်ပေါ်နေတာရပ်ဖို့ဇွန်လ9ရက်မှာတရုတ်နိုင်ငံသားဝန်ကြီးဌာနကအမေရိကန်ပြည်ထောင်စုကိုတိုက်တွန်းလိုက်ပါတယ်။ အမေရိကန်ဟာတရုတ်ကိုစိတ်ကူးတွေကရန်သူဖြစ်ပြုမှုဆက်ဆံရမျိုးမလုပ်တင်ကြောင်းတရုတ်နိုင်ငံသားဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဝင်ဝမ်ပင်ကပြောကြားလိုက်ပြီးအမေရိကန်ရဲ့အကြီးမားဆုံးရန်သူဟာအမေရိကန်မဲဖြစ်တယ်လို့လည်း၎င်းကဖြေဆွတ်ပြောကြားခဲ့ပါတယ်။အမေရိကန်ဟာဘလို့တိုးတက်လာတာလဲ သူ့ရဲ့ကိုယ်ပိုင်ပြန်ဆိုင်မှုနဲ့သူ့ဘာသာတိုးတက်လာတာဟာသူကိစ္စဖြစ်ပါတယ်။ဒါပေမဲ့အမေရိကန်ကတရုတ်အကြောင်းကိုဒီလိုနီးလန်းနဲ့ပြောနေတာ တရုတ်ကိုစိတ်ကူးတွေကရန်သူလိုပြုမှုနေတာကိုကျွန်တော်တို့ကတော့ခိုင်ခိုင်မာမာစမ်းသင်ပါတယ်လို့ဝန်ဝန်ပင်ကသတင်းထုတ်တွေကိုပြောကြားခဲ့ပါတယ်။မှန်ကန်တဲ့သဘောထားကိုကျင့်သုံးဖို့တရုတ်အမေရိကန်ဆက်ဆံရေးအရရက်ကိုထိခိုက်စေတာမျိုးရှောင်ဖို့နဲ့အရေးပါတဲ့နယ်ပယ်တွေမှာပူးပေါင်းဆောင်ရွက်ဖို့တရုတ်ကအမေရိကန်ကိုတိုက်တွန်းထားပါတယ်။ဇွန်လ10ရက်နေ့က American စီးနှင်းဟာတရုတ်နည်းပညာကိုရှင်မြန်ဖို့နိုင်ငံရဲ့စွမ်းရည်ကိုမြင့်တင်ရေးအတွက်ရည်ရွယ်ပြီးလိုအပ်တဲ့ဥပဒေပြဋ္ဌာန်းတာကိုအတည်ပြုဖို့ထောက်ခံမဲ့60ရှစ်မိန်ကန့်ကွက်မဲ့30နှစ်မိန်ပေးခဲ့တာဖြစ်ပါတယ်။ပါတီ2ရက်စလုံးရဲ့ထောက်ခံမှုဟာအမေရိကန်နည်းပညာနဲ့သုတေသနကိုအားကောင်းစေဖို့ရာထောင်းဝေဒေါ်လာဘီလီယံ190ကိုအတည်ပြုပေးလိုက်တာဖြစ်ပြီးစီမီကွန်ဒရာလို့ခေါ်တဲ
ဲ့အရင်းနဲ့သက်ဆိုင်တဲ့သူတည်တနာကိုပုံမလို့ဆောင်ဖို့ဒေါ်လာ90ဘီလီယံခန့်ကိုလည်းတည်ဆောက်အတည်ပြုသွားမှာဖြစ်တယ်လို့ဆိုပါတယ်။